Nescafe တောင်ရင်စုစုပေါင်းကြက်သိန်း2000ကျော်တန်မှုရှိဖလာမဘာတယ်လီနော့ဖုန်းငွေပြည့်ကများရရှိနိုင်မဲ့ခွင့်ရလာပါပြီ Nescafe 3-in-1 Rich and Aroma ထုတ်ကြီးတိုင်းမှာတရာကျပ်မှ 9,000 ကျပ်အထိတယ်လီနော့ဖုန်းငွေပြည့်ကများထည့်သွင်းထားတာကြောင့်နီးစရာဆိုင်များမှာဝယ်ယူကန်ဆယ်ရင်ကိုချစ်တဲ့သူတွေနဲ့ပုံမဆက်တော်လိုက်ရအောင်ရီယတီမြင်းစုစာတင်တဲ့ကဆရာတော်ရီဥဆောင်ပြုလုပ်တဲ့18နှစ်မြောက်ကရင်နှစ်တကူနေခန္ဓာမှာတက်ရှင်မိုဟင်းကနဲ့ဖမနဲ့ကျွေးမွေးခဲ့ပြီးဖျားနေကစားတင်တာရီအလန်တင်တဲ့ခန္ဓာရီနဲ့ကရင်ဒုံရင်အကလှရီနဲ့ဖြောပြခဲ့ကြပါတယ်။ကရင်လူမျိုးတွေဟာလွန်ခဲ့တဲ့နှစ်ပေါင်း2900ကျော်ကမွန်ဂိုလီးယားကုန်းမြင့်မြေကနေမြန်မာနိုင်ငံအတွင်းကိုပြောင်းရွှေ့လာခဲ့တဲ့နေ့ရက်ကိုအစွဲပြုပြီးကရင်လူမျိုးတွေရဲ့ပြက်ကလေးမှာကရင်နှစ်တကူနေဖြစ်တက်မှတ်ခဲ့ရကနေအခုဆိုရင်ကရင်တက်ကရီ2956တိုင်တိုင်ရှိခဲ့ပါပြီ။ကရင်လူမျိုးတွေရဲ့ဘာသာစကားယဉ်ကျေးမှုနဲ့စာပေကိုထိမ့်သိမ့်နိုင်ဖို့ရည်ရွယ်ပြီးကရင်နှစ်တကူနေခန္ဓာကိုမြန်မာနိုင်ငံတဝန်းလုံးမှာကျင်းပပြုလုပ်နေကြတာဖြစ်ပါတယ်။မြန်မာနိုင်ငံဟာပြည်တော်စုတိုင်းသားတွေအားလုံးစုပေါင်းထားတာကြောင့်ကိုရိုးရသမိုင်းကိုမပပြအောင်ဖော်ဆောင်နိုင်မှသာနိုင်ငံကြီးလက္ခဏာဖြစ်နေပေါ်ပေါက်လာမှာဖြစ်ပါတယ်။ဒါကိုသမိုင်းပေးတာဝန်အနေနဲ့ပြုလုပ်တာဖြစ်တယ်လို့ဆရာတော်ဦးတေဇနိယကပြောဆိုခဲ့ပါတယ်။ဟိုကလည်းကိုအမျိုးသားကြီးဖြစ်တဲ့အခါကျတော့ဒီအမျိုးသားကြီးလက္ခဏာကိုဖော်ဆောင်ရမှာတော့ဒါလူတိုင်းသမိုင်းပေးတာဝန်ပဲလေ။အမျိုးသားကြီးလက္ခဏာဆိုတာမရှိလို့ကလည်းမရဘူး။အမျိုးသားကြီးလက္ခဏာရှိမှနိုင်ငံကြီးလက္ခဏာဆိုတာရှိမှလေ။ဘာဖြစ်လို့ဆိုတော့ဦးဇိုးနိုင်ငံတော်ကြီးကပြည်တော်စုနိုင်ငံတော်ကြီးဆိုတော့တိုင်းသားအားလုံးလူမျိုးတိုင်းသားအားလုံးတွေကကိုရိုးရကိုယ်စင်လာကိုမျိုးသားလက္ခဏာကိုစိတ်ဝင်စားပြီးတော့မပြောက်အောင်မပြက်အောင်ပေါ်ဆောင်ထားနိုင်မှနိုင်ငံရေးလက္ခဏာဆိုတာပြည်ပြင်လာမှာလေအဲ့ဒါကြောင့်မလို့ဒီဥစ္စာကိုလည်းဒါမမေ့တဲ့မမေ့ခေါင်းတဲ့နေ့တစ်ခုအနေနဲ့ဘုံတို့ရဲ့စိတ်ထဲမှာအလေးနဲ့ထားပြီးတော့ဒါလောက်ကြရတာပဲတမန်ရေးတောင်းတစ်ခုအနေနဲ့ပေါ့ကျင်းနှစ်တကူခန္ဓာပွဲမှာတော့တက္ကသဝင်းနန်းဂုံဒုရကျောင်းသူကျောင်းသားတွေကိုစုချင်းမျက်နှာတွေရန်ကုန်နိုင်ကူညီမှုတင်ဒုက္ခကုသပစ္စည်းကံစားတဲ့ပရိတ်တလုပ်ငန်းတွေကိုငွေကျပ်2သိန်းစီလှူဒန်းမှုတွေလုပ်ခဲ့ပါတယ်။ကရင်နှစ်တကူနေမှာကရင်မျိုးသားတွေနဲ့ထပ်တူမြန်မာနိုင်ငံမှာရှိတဲ့လူသားတိုင်းတစ်လွင်တောက်ပတဲ့ဘဝတွေနဲ့နေနိုင်ဖို့စူတောင်းပေးခဲ့သူကတော့စာချဆရာတော်ဥဝသဝပါ။ကရင်နှစ်တကူနေမှာကရင်မျိုးသားတွေနဲ့ထပ်တူမြန်မာတနိုင်ငံလုံးပြည်ပလုံးမှာရှိကြတဲ့ဘဝတွေအလုံးပဲတစ်လွင်တောက်ပတဲ့ဘဝတွေနဲ့အစဉ်မြဲဆန်းသင့်နေနိုင်ဖို့ဘယ်စုတောင်းပေးလဲ။ကင်းလူမျိုးတယောက်ဖြစ်တာမို့ကရင်နှစ်တကူပွဲတော်ကျင်းပခြင်းနဲ့မှပျော်ရွှင်ရတယ်လို့ဆိုပါတယ်။ဒါကနှစ်တကူဘလို့ခံစားရတယ်ဆိုတော့ကရင်တယောက်ဆိုတဲ့အတွက်ကြောင့်မလို့ကရင်နှစ်တကူရောက်တယ်တော့ပျော်ခဲ့ပါတယ်။အဲညပဲဆိုလို့ရှိရင်လည်းမိုးလင်းမှာပဲဟိုပါဘောနော်စောင့်နေရတာပေါ့နော်။အဲညပဲဆိုလည်းအရင်ဟိုပါဘောညတာရှိတယ်လို့ခံစားနေရတယ်။ဟိုနှစ်တကူကျိုးစိုးခြင်းနဲ့ဆက်ကအရင်ဟိုပါစိတ်ကပေါ့အရင်တက်ကြွနေတဲ့ခါကျတော့အဲမနဲ့မိုးလင်းတာကိုစောင့်နေရတယ်ပေါ့။